မင်္ဂလာပါခင်ဗျာ ALD ကပတ်စင်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့တိုက်နေတဲ့သူတွေမတက်တဲ့ NCA နှစ်ပတ်လည်ပွဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ALD မြန်မာပိုင်းသတင်းတောက်ချုပ်ကြော်ခါပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ALD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစောမင်္ဂလာပါမင်္ဂလာပါကိုကျော်ကဒီတနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA ရှစ်နှစ်မြောက်နှစ်ပတ်လည်ပွဲကိုအာဏာသိမ်းစစ်ကောင်စီကနေပြီးတော့မှလာဒီအောက်တိုဘာ15ရက်နေ့ကကျင်းပပြုလုပ်သွားတာတွေ့ရပါတယ်ဒီပွဲကိုတော့ဒီစစ်ကောင်စီကအကြီးအကျယ်ကို promote လုပ်ပြီးတော့ခန်းခန်းနာနာကြီးကြီးကျယ်ကျယ်လှုပ်သွားတာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ဒီပွဲကိုလာတကယ်တက်မဲ့လူတွေလာတကယ်တိုက်နေတဲ့သူတွေဟိုဒီအရေးကြီးတက်မဲ့အရေးပါတဲ့ပုံကိုယ်တွေကိုကျွန်တော်တို့မတွေ့ရဘူးဖြစ်နေတယ်ဆိုတော့ဒါနဲ့ပတ်သက်ပြီးတော့အရင်ဆုံးစဆွေးနွေးပြပါအောင်ကောတကယ်တိုက်နေတဲ့သူတွေစစ်ကောင်စီကအခုချိန်ဒီလက်လက်ကန်တိုက်နေတဲ့တိုင်းသားအဖွဲ့တွေကမတက်တာကိုကျွန်တော်တို့တွေ့ရတယ်ကျွန်တော်တို့အရင်တော့ခံမှန်းခဲ့တာရှိပါတယ်ဝါဘက်ကလွတ်မလားကိုကံဘက်ကလွတ်မလားဆိုပေမဲ့ဒီတိုင်းမဲ့တကယ်တော့မြန်မာစစ်ကောင်စီကိုဒီနေ့လက်လက်ကန်တိုက်နေတဲ့တိုင်းသားအဖွဲ့ကြီးတွေအကုန်လုံး TNLA KNA KNU ဝပြီးတော့ Guarantee ချင်းစတဲ့အဖွဲ့တွေအင်အားအနည်းဆုံး9000အထက်ရှိတဲ့အဖွဲ့တွေပေါ့နော်အားလုံးပေါင်းလိုက်မယ်ဆိုတော့အင်အား9000နဲ့8000ကြားမှရှိတဲ့ဝင်းကျင်မှရှိတဲ့အဖွဲ့တွေအားလုံးကျွန်တော်ပြောတာအားလုံး total ပြောတာပေါ့နော်အဲ့ဒီအဖွဲ့တွေကခေါင်းဆောင်တွေမလွတ်ဘူးကိုယ်စားလှယ်တွေလည်းမလွတ်တာကိုကျွန်တော်တို့တွေ့ရတာဖြစ်ပါတယ်ဆိုတော့လွန်ခဲ့တဲ့10နှစ်က UN လို့ခေါ်တဲ့ကမ္ဘာကုလသမဂ္ဂအဖွဲ့ကမ္ဘာကုလသမဂ္ဂခေါင်းဆောင်တွေအပြင်ဟလာ NCA ကမှာအဓိက architect တွေဖြစ်တဲ့ဟလာသမရိုက်ဦးသိန်းစိန်ကိုယ်တိုင်နောက်နိုင်ငံကဒိုနာတွေပါဝင်ဒီပွဲကိုမတက်တာကိုကျွန်တော်တို့တွေ့ရတယ်သမရိုက်ဦးသိန်းစိန်ဆိုရင်လည်းဘယ်အကြောင်းကြောင့်မသိရပါမယ်သူ့အနေနဲ့သူ့ရဲ့အရင်တော့ Chief Architect of Peace လို့ခေါ်တဲ့ဒီ Peace ကိစ္စမှာအဓိကဥဆောင်ပါဝင်ရတယ်မွန်ကြီးဟောင်းဦးအောင်မင်းကိုလွှတ်တာကိုကျွန်တော်တို့တွေ့ရတယ်သူကိုယ်တိုင်ကတက်ပြီးတော့ speech ပေးတယ်မိန့်ခွန်းပြောတာတော့တွေ့ရတယ်ပေါ့နော်စစ်ကောင်စီအနေနဲ့ NCA ရှင်းနှစ်ပြည့်ကိုပွဲတစ်ခုအနေနဲ့လုပ်တဲ့ပုံစံမျိုးပဲကျွန်တော်တွေ့ရပြီးတော့တကယ်ငြိမ်းချမ်းရေးအစစ်မှန်ကိုတို့တကယ်လိုချင်နေဆိုရင်တော့ဒီနေ့စစ်ကောင်စီကိုလက်နက်ကန်တိုက်နေတဲ့အဖွဲ့တွေအားလုံးကပါဝင်နိုင်မှသာငြိမ်းချမ်းရမယ်လို့ကျွန်တော်တို့ပြောလို့ရမှာနော်တချိန်တည်းမှာလွန်ခဲ့တဲ့10နှစ်ကာလကိုပြန်ကြည့်မယ်ဆိုရင်လည်းအတိတ်ကိုပြန်ကြည့်မယ်ဆိုရင်လည်းမြန်မာနိုင်ငံမှာငြိမ်းချမ်းရေးကျင်းပဖို့ငြိမ်းချမ်းရေးပွဲတွေကျင်းပဖို့စီစဉ်တဲ့အခါတိုင်းမှာတပ်မတော်လို့ခေါ်တဲ့စစ်တပ်ကပဲအကန့်အသတ်နဲ့ကျင်းပဖို့ကြိုးစားခဲ့တာရှိတယ်။ပြည်နယ်တွေမှာပြုလုပ်မဲ့ငြိမ်းချမ်းရေးပြည်နယ်အဆင့်ငြိမ်းချမ်းရေးဆွေးနွေးပွဲတွေဆိုရင်လည်းအဲ့ဒီစစ်တပ်ကပဲပိတ်ဆို့တားဆီးဖို့ကြိုးစားခဲ့တာကိုကျွန်တော်တွေ့ရတယ်။အဲ့တော့ပြန်စဉ်းစားကြည့်မယ်ဆိုရင်ဘယ်သူကငြိမ်းချမ်းရေးကိုတားဆီးခဲ့တာလဲဘယ်သူကငြိမ်းချမ်းရေးကိုလိုချင်တာလဲမလိုချင်တာလဲဆိုတာကျွန်တော်တွေးမှထင်တယ်။နောက်ဆုံးတစ်ချက်ကတော့ဒီနေ့တိုင်းပြည်မှာရွာတွေကိုမီးရှို့ဖျက်ဆီးနေတဲ့အချိန်စစ်ရာဇဝတ်မှုတွေကိုကျူးလွန်နေတဲ့အချိန်ဖြစ်တယ်။နောက်ကိုယ်တိုင်းပြည်ကိုပြန်ပြီးလေနဲ့ဘုံကျဲနေတဲ့အချိန်လည်းဖြစ်တယ်။ဒီအချိန်မှာငြိမ်းချမ်းရေးဆိုရဖို့မလွယ်ဘူးလို့ကျွန်တော်တို့အလိုပဲမြင်ပါတယ်။ဒါကြောင့်လဲဒါကိုသိတဲ့လူတွေကဒီပွဲကိုမတက်ကြတာလို့ကျွန်တော်တို့မြင်ပါတယ်ဒီ NCA နှစ်ပတ်လည်ပွဲဆိုတဲ့ခေါင်းစဉ်အောက်မှာ NCA ကိုတကယ်တမ်းလက်မှတ်ပါဝင်ရေးထိုးခဲ့တဲ့10ပွဲတွေကအဖွဲ့တွေတောင်မှပဲဒီပွဲကိုမတက်ဖ ೇನೆ စန့်ကျင်ပြီးတော့နေခဲ့ကြတာရှိပါတယ်တချို့တော့ဒီအကြောင်းကြောင့်တက်တယ်ဆိုတော့လူပုဂ္ဂိုလ်ရအဖွဲ့အစည်းမန်ဒိတ်မပါဘဲနဲ့သွားတက်တဲ့သူတချို့တော့ရှိတာပေါ့လေဆိုတော့ချုပ်ပြောရမယ်ဆိုရင်တော့ခုနလိုသူနဲ့လက်မှတ်ထိုးထားတဲ့သူတွေတောင်မှဒီပွဲကိုမတက်ဘူးနောက်ပြီးတော့ခုနလိုဟာဒီဦးသိန်းစိန်တို့လိုတကယ်တက်ရမယ်ပုံကိုယ်တွေကိုလည်းဒီပွဲမှာမတွေ့ရဘူးပေါ့လေဆိုတော့သူ့ရဲ့ဟာကခုနကောင်စောပြောသလိုပဲဒီပွဲအဖြစ်အောင်ကျင်းပသွားတဲ့ရှင်းနှစ်ပြည့်ပွဲကိုသူပွဲတစ်ခုနေလောက်ရတဲ့အဆင့်ပဲရှိပါတယ်တကယ်တော့ဒီထက်မှာအနှစ်သာရမရှိတော့ကျွန်တော်တွေ့ရတာပေါ့ဒီပွဲကိုတက်လာတဲ့တိုင်းသားခေါင်းဆောင်တွေတချို့လည်းပွဲမှာမင်းကွန်းပြောသွားတာတွေကျွန်တော်တွေ့ရပါတယ်တချို့ကတော့လက်တွေ့အခြေအနေနဲ့နှီးစက်တာတွေလည်းရှိတယ်တချို့ကတော့လက်တွေ့အခြေအနေတွေနဲ့လွဲချော်နေတယ်ဆိုပြီးဝေဖန်ခံနေရတာတွေလည်းတွေ့ရပါတယ်ဒါနဲ့ပတ်သက်ပြီးလည်းဆွေးနွေးအဲ့တော့တိုင်းသားခေါင်းဆောင်တွေနဲ့မှာတော့ဒီ KNU ဥက္ကဋ္ဌဟောင်းမူဒူစောဗိုလ်ချုပ်ကြီးမူဒူစေဖို့ပါတယ်
ပြီးတော့အခု RCSS ကကောင်းဆောင်ဖြစ်တဲ့ဗိုလ်ချုပ်ကြီး USIT ပါတယ်ပေါ့နော်ဆိုတော့အဲ့ဒါတွေပြန်ကြည့်မယ်ဆိုရင်တော့အဲ့မိန်ကုန်းတွေထဲမှာထူးခြားတာတော့တွေ့တာကတော့ဒီ RCSS ကောင်းဆောင်ပြောတဲ့မိန်ကုန်းပေါ့နော်အဲ့ဒီမှာအချက်2ချက်3ချက်တော့တွေ့တယ်အဲ့တော့သူကမြန်မာပြည်မှာဖြစ်နေတဲ့လက်ရှိပဋိပက္ခကိုသူကထုတ်ဖော်ပြောကြားသွားတာတွေ့ရတယ်ကျန်တဲ့ကောင်းဆောင်တွေကအဲ့ဒါမပြောဘူးအဲ့တော့နောက်ဆက်တွဲလက်ရှိမြန်မာပြည်မှာဖြစ်နေတဲ့နိုင်ငံရေးပဋိပက္ခကနေပြီးတော့စေရေးပဋိပက္ခဖြစ်လာတယ်ပြီးတော့အဲ့နောက်ပိုင်းမှာကြုံရတဲ့နောက်ဆက်တွဲအကျိုးကျေးဇူးတွေကိုသူကခန်းစားနေရတယ်ပေါ့နော်ဒါတွေကိုတားဆီးဖို့အတွက်ဝိုင်းဝန်းပြီးအဖြေရှာရမယ်ဆိုတော့သူပြောသွားတယ်နောက်တစ်ချက်ကတော့သူ့မူကိုမူအသေးကင်ဆွဲနေမယ်ဆိုရင်တော့အခုလက်ရှိကြုံနေရတဲ့အခက်အခဲကိုကြော်ဖြတ်နိုင်မှာမဟုတ်ဘူးဆိုတော့သူကပြောသွားတယ်နောက်တစ်ချက်ကတော့တွဲဆုံဆွေးနွေးလမ်းကြောင်းသွားဖို့အတွက်ကိုအရှော့တင်းလုပ်ဖို့ဆိုတာသူကပြောသွားတာဖြစ်တယ်ပေါ့နော်နောက်ဆုံးတစ်ချက်ကတော့ Federal Democracy ပေါ့ကျွန်တော်တို့အများနဲ့ဒီပြောနေတဲ့အကြောင်းအဖြစ်တယ်အဲ့ဒါပါလဲ Federal Democracy ဖြစ်တယ်Federal Democracy ကိုသွားဖို့အတွက်ကိုအခြေခံဥပဒေကိုပြင်ရမယ်ဒါပေမဲ့အဲ့ဒီအခြေခံဥပဒေကိုပြင်မယ်ဆိုရင်လည်းအဲ့ဒီအခြေခံဥပဒေကအားလုံးလက်ခံနိုင်အောင်ဖြစ်ရမယ်ဆိုတော့ RCSS ကောင်းဆောင်ပြောတာဒီသူပြောတာကတော့တခြားကောင်းဆောင်တွေပြောတာ ਨੇ တော့ကွာခြားတယ်စိတ်ဝင်စားဖို့ကောင်းတယ်လို့ကျွန်တော်အမြင်တယ်ဆိုတော့ဒီပွဲကိုဟလာဒီတိုင်းသားကောင်းဆောင်တချို့တွေမဟုတ်ဘဲနဲ့မှာနိုင်ငံတကာတန်တမန်တချို့လည်းတက်လာတာတွေ့ရပါတယ်သူဖြစ်တော့ဒီအိန္ဒိယတို့ဟလာတရုတ်တို့ထိုင်းတို့တက်တာကိုလည်းတွေ့ရတယ်ဆိုတော့သူတို့ကရောဒီဆွေးနွေးပွဲဟိုဒီပွဲကနေပြီးတော့ဘာတွေမျှော်လင့်လဲပေါ့သူတို့ဘာတွေသူတို့အတွက်မျှော်လင့်စရာရှိမလဲပေါ့ဘာမှတော့မျှော်လင့်ပါဘူးကျွန်တော်မြင်တာတော့အရေးကြီးတဲ့အချက်ကတော့ထိုင်းရယ်တရုတ်ရယ်အိန္ဒိယရယ်သုံးနိုင်ငံကအထူးကိုယ်စားလှယ်လွတ်တယ်ထိုင်းနိုင်ငံဆိုရင်လည်းအခုလက်ရှိအသစ်ဆက်ဖြစ်တဲ့ထိုင်းနိုင်ငံရဲ့ဒုတိယနိုင်ငံသားဝင်ကျလွတ်တယ်သူကလည်းမြန်မာပြည်အရေးနဲ့ပတ်သက်ပြီးတော့အတော်ကိုလေ့လာကြက်မှတ်ထားတာသူကြောင့်ဖြစ်တယ်ပေါ့နော်တရုတ်နိုင်ငံကတော့တရုတ်နိုင်ငံရဲ့ဒီအထူးကိုယ်စားလှယ်လွတ်တယ်တိန့်ရှီကျွန်းလွတ်တယ်တိန့်ရှီကျွန်းကတော့မြန်မာပြည်နဲ့ပတ်သက်ပြီးအခေါက်ပေါင်းများစွာလာခဲ့ပြီးသားဖြစ်တယ် EAO ဖွဲ့တွေနဲ့ရောမြန်မာစစ်ကောင်စီနဲ့ရောမကြာခဏတွေ့ဆုံခဲ့သည်ဖြစ်တယ်နံပါတ်3ကတော့အိန္ဒိယနိုင်ငံကဒီအမျိုးသားလုံခြုံရေးကောင်စီကအကြံပေးဖြစ်တယ်မြန်မာပြည်မှာတာမန်ဟောင်းဖြစ်တယ်မြန်မာပြည်နဲ့ပတ်သက်ပြီးကျွမ်းကျင်တဲ့သူတူလို့လည်းပြောလို့ရပါတယ်အဲ့နိုင်ငံ3နိုင်ငံဘာလို့လာလဲလို့မေးမယ်ဆိုရင်တော့အဲ့နိုင်ငံ3နိုင်ငံဒီမြန်မာနိုင်ငံမှာ2021အာဏာသိမ်းတဲ့အချိန်နဲ့စပြီးတော့ကြုံတွေ့နေရတဲ့ပြည်ပခါတွေရဲ့ဒဏ်တွေကိုအနည်းဆုံးရိုက်ခတ်ခံနေရတဲ့နိုင်ငံတွေဆိုလို့ရှိရင်လည်းမမှားဘူးလုံးဝမှန်တယ်အဲ့ဒါလုံးဝမှန်တယ်အဲ့တော့ဒါတွေရဲ့ဒဏ်တွေကိုအနည်းဆုံးမှနေပြီးတော့ခံစားရတဲ့နိုင်ငံ3နိုင်ငံဖြစ်တယ်အဲ့နိုင်ငံ3နိုင်ငံလာတာအရေးကြီးတယ်လို့ကျွန်တော်တို့မြင်တယ်တရုတ်အထူးတန်တမန်ဘာပြောခဲ့လဲဆိုရင်တရုတ်ကရှေးဟောင်းစကားပုံကိုးကားပြီးတော့ငြိမ်းချမ်းတည်မြတ်မှုသည်အဖို့တန်သည်ဆိုပြီးတော့မြန်မာပြည်တော်ကသူကစကားလက်ဆောင်တစ်ခုပေးခဲ့တာကျွန်တော်တို့တွေ့ရတာပေါ့နော်သူပြောချင်တဲ့စကားကတော့အသက်ဆိုင်ရာတွေကနေတကောက်ဖွင့်ဖို့လိုတယ်အားလုံးပါဝင်ဖို့လိုတယ်ဆိုစကားလုံးသူအဓိကပြောသွားတာတွေ့ရတယ်လက်တွေ့ကြဖို့လိုတယ်ပြောင်းလဲပြင်လွယ်ဆိုတဲ့ flexible ဆိုတဲ့စကားလုံးသူသုံးသွားတာကျွန်တော်ဒီလိုနှစ်ဖွဲ့သုံးဖွဲ့နဲ့လည်းမဟုတ်ဘူးအားလုံးပါဝင်ဖို့လိုတယ်ဆိုစကားလုံးတရုတ်ကပြောသွားတယ်ပေါ့နော်ဆိုတော့ပြီးတော့မှသူကနောက်ဆုံးထာဝရငြိမ်းချမ်းရေးဆိုတာကျွန်တော်တို့ဖော်ဆောင်မှုလိုတယ်ဆိုတာပြောသွားတယ်နောက်ထာဝရငြိမ်းချမ်းရေးဆိုတဲ့စကားလုံးကိုတော့မြန်မာပြည်မှာဟလာနိုင်ငံအဖွဲ့တွေကစတုံးတဲ့အသုံးလုံးပေါ့နော်ဆိုတော့ဒါမဲ့ဒီနေ့ထာဝရငြိမ်းချမ်းရေးမရလမ်းဝေးနေတဲ့လမ်းဝေးနေတဲ့ငြိမ်းချမ်းရေးဖြစ်တော့အဲ့ဒါဘိုးကြပြဆန်သွားမယ်ဆိုတော့တရုတ်က policy ရဆိုရင်တော့ပြန်ကြည့်မယ်ဆိုရင်တော့တရုတ်ကဒီလိုလာပြီးပပနဲ့ပြောတော့လဲပဲတရုတ်နိုင်ငံနဲ့တရုတ်အစိုးရသည်မြန်မာစစ်ကောင်စီတခုတည်းနဲ့မဟုတ်ဘဲနဲ့အဖွဲ့အစည်းပေါင်းစုံနဲ့ဆက်ဆံနေတဲ့အဖွဲ့အစည်းဖြစ်တယ်ဆိုတော့ဒါတော့ကျွန်တော်မြင်မို့လို့တယ်ပေါ့နော်ဆိုတော့ဟိုထိုင်းနဲ့အိန္ဒိယကရောဘာတွေပြောသွားလဲပေါ့ဒါလည်းနည်းနည်းထိုင်းလည်းစိတ်ဝင်စားဖို့ကောင်းတယ်ထိုင်းဒီကီလိုမီတာပေါင်း2000ကျော်ကိုမြန်မာနိုင်ငံနဲ့ share ထားတယ်နိုင်ငံဖြစ်တယ်မြန်မာပြည်ရဲ့ဒုက္ခကောင်းကျိုးဆိုးကျိုးအကုန်လုံးကိုကိုယ်တိုင်ကြုံတွေ့ခံစားတဲ့နိုင်ငံတွေမှာပါတယ်ပေါ့နော်အရေးကြီးတဲ့နိုင်ငံတွေမှာပါတယ်ပေါ့လက်ရှိအသစ်ဆက်တိုင်းဒုတိယနိုင်ငံခြားဝင်ကြီးကနေပြီးတော့ငြိမ်းချမ်းကြွယ်ဝချမ်းသာပြီးတည်ငြိမ်တဲ့မြန်မာနိုင်ငံရဲ့အကျိုးစီးပွားဟာထိုင်းနိုင်ငံတစ်ခုတည်းမဟုတ်ဘဲနဲ့အာဆီယံတစ်ခုလုံးရဲ့အကျိုးစီးပွားဖြစ်ပါတယ်ဆိုတော့သူကပပနဲ့နဲ့ပြောသွားတာဖြစ်တယ်မြန်မာနိုင်ငံငြိမ်းချမ်းမှုလို့တယ်တည်ငြိမ်မှုလို့တယ်ကြွယ်ဝချမ်းသာဖို့လို့တယ်ဒါတွေအားလုံးကိုထိုင်းနိုင်ငံကောအာဆီယံကောအားလုံးကကြိုးဆိုရလက်ခံနေဆိုတော့ဒါပပနဲ့နဲ့မြန်မာစစ်ကောင်စီကို
တိုင်းသားတွေကိုပြောသွားတဲ့စကားလို့ကျွန်တော်အဲ့လိုဘာသာပြန်တယ်အဲ့တော့ဒါပေမဲ့ထူးခြားတာပါလဲဆိုတော့ तू all parties ဒီလိုဟာရဖို့အတွက်ကိုအားလုံးပါဝင်ပတ်သက်တယ်အဖွဲ့အစည်းအားလုံးကပါဝင်ပတ်သက်ဖို့လိုတယ်အဖွဲ့အစည်းအားလုံးကဆက်ပြီးရှောက်လှမ်းဖို့လိုတယ်ဆိုတော့ဟာတော့ तू ကသူ့ရဲ့မိန်ကုန်းထဲမှာ तू ပြောတဲ့မိန်ကုန်းထဲမှာနှစ်ခါသုံးခါတေချာအလေးနဲ့ထည့်ပြောတာတွေ့ all parties အကုန်ပါမယ်လို့ तू ကပြောသွားတာဖြစ်ပါတယ်ထူးခြားတာကတော့အိန္ဒိယနိုင်ငံဖြစ်တယ်အိန္ဒိယကထိုင်းနဲ့တရုတ်နဲ့ရှင်မယ်ဆိုရင်တော့ဟိုဘက်ကအဖွဲ့တွေရောဒီဘက်ကအဖွဲ့တွေရောသူမှာ access လို့ခေါ်တဲ့ထိုးပေါက်ထားနိုင်တဲ့အခွင့်အရေးအိန္ဒိယမှာနေတယ်ဩဇာအာဏာလည်းနေတာကိုကျွန်တော်တွေ့ရတယ်အိန္ဒိယကတရုတ်နဲ့ထိုင်းနဲ့ရှာနိုင်စားမယ်ဆိုရင်တော့သူဟာဩဇာအာဏာရတခြားနိုင်ငံတွေနဲ့ဆိုင်အရန်ကိုနေတာတွေ့တယ်အိန္ဒိယကိုဒီနေ့ဒီချိန်ထိစစ်ကောင်စီနဲ့ပဲရင်းနှီးတဲ့နိုင်ငံတစ်ခုအနေနဲ့မြင်တာကိုကျွန်တော်တွေ့ရတယ်ဒါပေမဲ့ထိုင်းကတော့အဲ့လိုမဟုတ်ဘဲနဲ့မြန်မာစစ်ကောင်စီနဲ့ရောဒီဘက်မှာရှိတဲ့အဖွဲ့အစည်းတွေနဲ့ရောဆက်ဆံရေးလမ်းဖွင့်လာတာကျွန်တော်တွေ့ရတာဖြစ်ပါတယ်နိုင်ငံတကာကတော့မြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့ဆယ်စုနှစ်တွေများစွာဟလာဒီအားပေးခဲ့တာပြောဆိုခဲ့တာရှိတယ်အကောင်းဆုံးတွေကိုအခုလိုပဲရွေးပြောခဲ့တာတွန်းအားပေးခဲ့တာတွေရှိတယ်ပေါ့လေဒါပေမဲ့မြန်မာနိုင်ငံရဲ့ပြဿနာကတော့နောက်ဆုံးပိတ်ကြတော့ဒီဘူတာကိုပြန်ဆိုင်တာပေါ့လေအခု2021အာဏာသိမ်းတဲ့အချိန်မှာဆိုလို့ရှိရင်တော့သူတို့ကိုယ်တိုင်ချမှတ်စိတ်ကြက်ရေးဆွဲထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုလည်းချိုးဖောက်တယ်သူတို့ကိုယ်တိုင်ပါဝင်ရေးဆွဲထားတဲ့ဒီ NCA စာချုပ်ကိုလည်းချိုးဖောက်ပြီးတော့မှဒီအာဏာသိမ်းတဲ့ကိစ္စတွေလုပ်ခဲ့တယ်ပေါ့လေဒီဟာရဲ့အဓိကပုံကူကတော့ဒီလက်ရှိစစ်တပ်ပဲပေါ့လေဆိုတော့နိုင်ငံတကာတွေကဘလောက်ပဲပြောခဲ့ဘလောက်ပဲတွန်းအားပေးခဲ့နောက်ဆုံးတော့ဒီဘူတာကိုစိုက်တယ်ဆိုတာကိုဒါအောင်ပြောတာပါနိုင်ငံတကာဆိုတော့အားပေးအားမြောက်ပြုခဲ့တော့နိုင်ငံတကာဆိုတဲ့အခါမှာအင်ဒီဂျင်နိုင်ငံတွေကဆိုမြန်မာပြည်မှာတည်ငြိမ်မှုနဲ့ငြိမ်းချမ်းရေးရဖို့ကိုအဓိကသူတို့ကတွန်းအားပေးခဲ့တာဖြစ်တယ်ပေါ့နော်ဒါပေမဲ့ဒီနေ့ဒီချိန်မှာတော့ခုနကျွန်တော်တို့ဆွေးနွေးခဲ့တဲ့ NCA ဆိုတာ anniversary လို့ခေါ်လို့ရတဲ့အထိမ်းမဲ့ပွဲတစ်ခုကိုလုပ်တာတဲ့မပိုခဲ့ဘူးပေါ့နော် NCA လမ်းစပို့ပြီးတော့ပျောက်သွားတယ်မျောလင်းချက်ပို့ပျောက်သွားတယ်ဆိုတော့ကျွန်တော်တို့တွေ့ရတာပေါ့ငင်းငင်းလမ်းစပို့ပျောက်သွားတာကိုကျွန်တော်တို့တွေ့ရတယ် NCA ချင်းတစ်ပြည့်လုပ်ခဲ့တော့လည်းပဲဒီနေ့ဒီချိန်မှာတော့ငင်းငင်းလမ်းစပို့ပြီးတော့အလံဝေးသွားတယ်ပို့ပြီးတော့ပျောက်သွားတယ်ဘာကြောင့်လဲဆိုတော့လက်နက်ကင်တော်လန်နေတဲ့အဖွဲ့အစည်းတွေကဒီနေ့မြန်မာနိုင်ငံမှာအရာနဲ့ချီပြီးရှိနေပြီအဲ့ဒီအဖွဲ့အစည်းတွေမပါဘဲနဲ့ငင်းငင်းလမ်းစတစ်ခုအကောင့်ထဲပေါ်ဖို့ဆိုတော့မလွယ်ဘူးထင်ပါတယ်ဒီနေ့ပြည်တော်မှာလုပ်တဲ့ NCA 8နှစ်မြောက်ပွဲကိုတက်လာတဲ့စစ်ဗိုလ်ချုပ်ကြီးတွေဟလာစစ်ဗိုလ်ချုပ်ဟောင်းတွေဟလာ NCA ဟိုရေးဆွဲတဲ့အချိန်ဆွေးနွေးတဲ့အချိန်မှာပါခဲ့တဲ့သူတွေပေါ့လေသူတို့တွေကပြောတာကတော့ဒီနေပြည်တော်မှာလုပ်တဲ့အခု8နှစ်မြောက်ပွဲဟာငြိမ်းချမ်းရေးအတွက် NCA အတွက်လမ်းစဆိုတဲ့သဘောမျိုးပြောကြတာတန်တူပြောခဲ့ကြတာတွေတွေ့ရပါတယ် NCA ကိုကာကွယ်ရမယ်ဟုတ်ကဲ့ NCA ကိုကာကွယ်ရမယ်ငြိမ်းချမ်းရေးတိဆောက်ရေးလမ်းစဉ်သွားရမယ်ဆိုတဲ့ပုံစံမျိုးအဓိကပြောနေကြတာတွေ့ရပါတယ်တကယ်တမ်းကတော့ဒီ NCA စာချုပ်ကိုစပြီးဆွေးနွေးခဲ့ကြတာစပြီးတော့လုပ်ခဲ့ကြတာဆိုလို့ရှိရင်ဒီဘက်မှာဟိုညီညွတ်သောတိုင်းရင်းသားလူမျိုးများ Federal Council UNFC ဆိုတဲ့တပ်ပေါင်းစုရှိတယ်အဲ့ဒီတပ်ပေါင်းစုမှာပါတဲ့တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့တခြားလက်နက်ကိုင်အဖွဲ့အစည်းတွေစုပေါင်းပြီးတော့ဒီဟာကိုအင်တိုင်းအားတိုင်းစတင်အကောင့်တွေပေါ်ခဲ့ကြတယ်ပြီးမှဟိုမြန်မာအစိုးရနဲ့ဆွေးနွေးကြတယ်ဗောလေဆွေးနွေးပြီးတော့မှဒီဟာတွေကိုတီထောင်လာခဲ့ကြတယ်ဒီဦးသိန်းစိန်အစိုးရလက်ထက်မှာဒီ10ဖွဲ့လက်မှတ်ထိုးတယ် NLD အစိုးရလက်ထက်မှာ2ဖွဲ့လက်မှတ်ထိုးတယ်ဆိုတော့ဒီ NCO တီပြီးတော့မှဖြစ်လာတဲ့အကျိုးဆက်တွေကတောက်လျှောက်အကောင့်တွေကိုဖျက်ခဲ့တယ်လို့တောင်ပြောလို့ရတယ်ဒီဟာရဲ့အကျိုးဖြစ်ထွန်းမှုတွေရှိခဲ့တယ်လို့ပြောလို့ရတယ်တကယ်တမ်းဒီဟာကိုပြတ်သွားစေတာကတော့ခုနပြောသလိုပဲဒီအာဏာသိမ်းမှု2021အာဏာသိမ်းမှုကဒီစီးမြင့်တွေကိုချိုးပြီးလုပ်တဲ့အတွက်ကြောင့်ဒီဟာကိုရပ်တန့်သွားခဲ့တယ်လို့ပြောလို့ရတာပေါ့လေဆိုတော့ဒါနဲ့ပတ်သက်ပြီးတော့လဲသူတို့ကပြောနေတယ်လို့ဟလား NCA အခုပြောတဲ့လမ်းစာလားလမ်းဆုံးလားဒါဘယ်လိုသဘောရလဲပေါ့နော်ကျွန်တော်တင်ငင်းငင်းနဲ့ပတ်သက်ပြီးပြောကြမယ်ဆိုရင်တော့အခုလက်ရှိပြည်သူတွေဖြစ်တဲ့ကယားပြည်နယ်ကချင်းပြည်နယ်ကစကိုင်းတိုင်းကမကွေးတိုင်းကကချင်ပြည်နယ်ကပြည်သူတွေကငြိမ်းချမ်းရေးဆိုတော့အလိုကျင်ဆုံးလို့ကျွန်တော်ထင်တယ်
မှန်ပါ နော်ဆိုတော့သူတို့တွေကဒီ NCA ဘွဲကိုတက်ခွင့်ရမယ်ဆိုလဲသူတို့ဘာအတန်တွေထုတ်မလဲဘာတွေပြောမလဲဆိုတာတော့ပိုစိတ်ဝင်စားဖို့ကောင်းပါတယ်ဆိုတော့ကျွန်တော်ပြောတာကျွန်တော်ပြောချင်တာ NCA anniversary လို့ခေါ်တဲ့ပွဲတစ်ခုအနေနဲ့ကျင်းပလို့ရပါတယ်အောင်မြင်တယ်လို့သူတို့ကသူထင်ကြမယ်ဒါပေမဲ့ငင်းငင်းလန်းစာပို့ပြီးကင်းမဲ့နေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲ့ဒါကိုကျွန်တော်ပြောချင်တာဒီနေ့ဒီချိန်မှာလက်နက်ကန်အင်အားစုတွေကြီးထွားလာတယ်လက်နက်ကန်ပြည်ပကပို့ပြီးကြီးမားလာတယ်ဘယ်သူနိုင်မယ်ဘယ်သူရှုံးမယ်ဆိုတာတော့ကျွန်တော်တို့မပြောနိုင်ဘူးလက်ရှိခံမှန်းခက်တယ်ဒါပေမဲ့မြန်မာနိုင်ငံမှာငင်းငင်းကြီးကပို့ပြီးအလန်းဝေးသွားတာကိုကျွန်တော်တို့တွေ့ရတယ်အဲ့တော့ NCA ကို anniversary တစ်ခုအနေနဲ့ပွဲတစ်ခုအနေနဲ့ကျင်းပနိုင်တော့လဲပဲဟလာအဆောင်ချက်များစွာနဲ့ကျင်းပနိုင်တော့လဲပဲပြည်သူတွေမပါဝင်နိုင်တဲ့အခုလက်နက်ကန်ပြည်ပကဖြစ်နေတဲ့နေရာတွေမှာရှိတဲ့ပြည်သူတွေကိုယ်တိုင်ကနေရောညောင်ပြေးနေရတဲ့အချိန်မှာငင်းငင်းဆိုတော့တိဆောက်ဖို့ဆိုတာမလွယ်ဘူးဆိုတော့ကျွန်တော်ပြောတာဖြစ်ပါတယ်အဲ့ဒါကိုကျွန်တော်ပြောတာအဲ့တော့ငင်းငင်းလန်းစာပို့ပြီးတော့ဝေးသွားတယ်ပို့ပြီးပျောက်သွားတယ်လို့ကျွန်တော်ပြောတာဖြစ်ပါတယ်ဟုတ်ကဲ့ကောင်းတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ကိုကျော်က